Hello အားလုံးပဲမင်္ဂလာပါဘယ်သူတွေရှိကြလဲအတန်ကြီးလာကြားလာရှင်းလာအောက်မှာတစ်ချက်လောက်ပြောပြကြပါအောင်เนาะ live ကတော့မလော်တာတော့ဖြစ်တယ်เนาะမလာတာတော်တော်ကြာနေပြီအားလုံးကိုလည်းသတိရနေပါတယ်เนาะအဲ့တော့ဒီနေ့ကတော့စပြေကday 1အနေနဲ့ပေါ့နော်ဒီ live လေးကိုပြန်ပြီးတော့လာပေးတာပါဝင်လာတဲ့သူတွေအားလုံးကိုကြိုးဆိုပါတယ်ရှင်เนาะစုပြရဲ့အတန်ကိုကြည်ကြည်လင်းလင်းရှင်းရှင်းလင်းလင်းကြားရလားကြားရတယ်ဆိုရင်အောက်မှာကြားရတယ်လို့တစ်ချက်လောက်ပြောပြကြပါဦးเนาะအားလုံးကိုသတိရနေပါတယ်အားလုံးကိုလည်းလွမ်းနေပါတယ်ဒီနေ့ live မှာစုပြအဓိကမျှဝေပေးချင်တာကကြတော့ဗာလဲဆိုလို့စင်ပေါ့เนาะအခုလိုမျိုးလက်ရှိအခြေအနေမှာကိုလုံနေတဲ့အလုပ်တွေကိုအားအင်အပြည့်နဲ့ရှေ့ဆက်နိုင်ဖို့အတွက်เนาะဘယ်လိုပုံစံနေနဲ့ရှေ့ဆက်ရမလဲဘယ်လိုတွေလုပ်ရမလဲဆိုတာကိုဒီနေ့ live မှာညှောက်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဝင်လာတဲ့သူတွေအားလုံးကိုကြိုဆိုပါတယ်ရှင်ဘယ်သူတွေဝင်လာကြလဲဆိုပြီးတယောက်တော့တွေ့ရတယ်ပေါ့နော်အတန်ကြီးလားကြားလာရှင်းလားအဆင်ပြေလားအောက်မှာတစ်ချက်လောက်ပြောပေးကြပါအောင်เนาะဘာလို့လဲဆိုတော့စုပြေကိုယ်တိုင်လဲပေါ့နော်ဒီလက်ရှိဖြစ်ပေါ်လာတဲ့အခြေအနေအဲ့ဒီလေအခြေအနေမှာပေါ့နော်ကိုယ်တိုင်လဲ energy တွေကျသွားလားဆိုကျသွားတဲ့အခြေအနေရှိတယ်အခုဆိုပြီးဆိုရင် live မလွှင့်တာလဲပေါ့နော်တော်တော်ကြာသွားပြီ10ရက်ကျော်လောက်ရှိသွားပြီပေါ့နော်အဲ့တော့ဒီအခြေအနေကနေပြီးတော့ကိုယ့်ရဲ့အလုပ်တွေကိုဘလို့အားရင်အပြည့်နဲ့ပေါ့နော်ပြန်စကြမလဲပြန်လုပ်ကြမလဲဆိုတာကိုဒီ live မှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဝင်လာပြီဆိုလို့ဆိုရင်အတန်ကြီးလားကြားလားရှင်းလားအောက်မှာတစ်ချက်လောက်ပြောပြကြပါအောင်เนาะဘယ်သူတွေပဲနိုင်ငံပဲမျိုးကနေကြည့်နေကြလဲเนาะ okay အဲ့တော့ live ကတော့စုပြေကနိုင်ဝက်ပဲလွှင့်ပေးမှာပေါ့နော်နိုင်ဝက်ပဲလွှင့်ပေးမှာပါခဏနေတော့ live သိမ်းပါမယ်မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါโอเคအဲ့တော့ဘသူမှတော့စုပြမတွေ့ရဘူးပေါ့နော်စောစောကတော့တယောက်တွေ့လိုက်တယ်ဘသူတွေရှိကြလဲအောက်မှာတစ်ချက်လောက်ပြောပေးကြပါမို့နော် live ကတော့မလာတာတော့အတော်ကြာသွားပါပြီဒီနေ့မှပြန်ပြီးတော့လွှင့်တာเนาะအတန်ကြီးလားကြားလားရှင်းလားအဆင်ပြေလားအောက်မှာတစ်ချက်လောက်ပြောပေးကြပါအောင်အားလုံးပဲမင်္ဂလာပါရှင်โอเคမင်္ဂလာပါเนาะ live ကတော့မလာတာအတော်ကြီးရောကြာသွားပြီเนาะမင်္ဂလာပါအားလုံးပဲ3ယောက်မင်္ဂလာပါဝင်လာတဲ့သူတွေအားလုံးကိုကြိုဆိုပါရစေအတန်ကြီးလာကြားလာရှင်းလာเนาะသူတွေ live မလွှင့်တာတော့10ရက်ကျော်လောက်ရှိသွားပြီဒါပေမဲ့အခုကစပြီးတော့ပေါ့เนาะ live လေးတွေကိုပြန်လာပြီးတော့လွှင့်ပေးမယ်ဘယ်သူတွေစောင့်နေကြတဲ့သူတွေရှိလဲဘယ်သူတွေသတိရနေကြတဲ့သူတွေရှိလဲအခုလိုအခြေအနေကနေပြီးတော့ကိုယ့်ရဲ့အလုပ်တွေကိုတည်တည်ချာချာပြန်ပြီးတော့လုပ်နိုင်ဖို့အားကောင်းကောင်းနဲ့ပေါ့နော်ရှေ့ဆက်နိုင်ဖို့အတွက်ဘယ်လိုတွေလှုပ်ဆောင်ရမလဲဆိုတာကိုစုပြေဒီ live မှာ sharing လုပ်ပေးသွားမယ်စုပြေကိုယ်တိုင်လဲပေါ့နော်အခုလိုမျိုးအမျိုးမျိုးအခြေအနေကြားထဲမှာကိုယ်တိုင်လဲပေါ့နော်ဒီတချို့အလုပ်လေးတွေဆိုလို့ဆိုရင်ခဏရက်တန့်လိုက်တာရှိတယ်ခဏနားလိုက်တာရှိရပေါ့နော်ဒါပေမဲ့အခုကတော့ပုံမှန်တိုင်းပြန် run နေပြီပြန်စနေပြီအဲ့ဒီမှာမှတချို့ကကြတော့လုံနေရင်းထဲမှာဒီအကြောင်းမျိုးမျိုးကြောင့်နားပစ်သွားတယ်ကိုယ့်ရဲ့အလုပ်တွေကိုပြန်ပြီးတော့မစပစ်တဲ့သူတွေမစနိုင်တော့တဲ့သူတွေရှိတယ်ပေါ့နော်အဲ့ဒီသူတွေအတွက်ကိုသူတွေဒီ live မှာအဓိက main အနေနဲ့ပြောပြပေးမှာဖြစ်ပါတယ်မမထေးမြင့်မင်္ဂလာပါရှင်အဲ့တော့အခုလက်ရှိကိုဘာလုပ်လေးတွေလုပ်နေလဲဆိုတာကိုစုပြေကိုအောက်မှာတစ်ချက်လောက်ပြောပေးပါဥမာထားလိုက်ပေါ့နော် online မှာဈေးရောင်းနေတယ် content creator လုပ်နေတယ်
သို့မဟုတ်လာစာအလုပ်လုပ်နေတယ်ဒီလိုမျိုးပေါ့နော်ကိုလုပ်နေတဲ့အလုပ်လေးတွေကိုတစ်ချက်လောက်ပြောပေးပါပြီးရင်စုပြေကိုအောက်မှာတစ်ချက်လောက်ရေးပြီးပေါ့နော်ကိုတိုင်းတကယ်ကို energy အပြည့်အားရင်အပြည့်နဲ့ကိုလုပ်နေတဲ့အလုပ်တွေကိုပုံမှန်ထပ်ပိုကောင်းအောင်ပြန်ပြီးတော့လုပ်ချင်တဲ့သူတွေပြန်ပြီးတော့ run ချင်တဲ့သူတွေရှိကြလားရှိတယ်ဆိုလို့ဆိုရင်လည်းအောက်မှာတစ်ချက်လောက်ပြောပေးကြပါအောင်เนาะโอเคအဆင်ပြေလားမမထေးမြင့်မင်္ဂလာပါမမလင်းနှင်းဝေမင်္ဂလာပါเนาะအဲ့တော့အတန်ကောကြည်ကြည်လင်းလင်းရှင်းရှင်းလင်းလင်းကြားရလားစုပြေ comment လေးတွေတစ်ချက်လောက်ရေးခဲ့ပြီဦးเนาะအတန်ရောကြည်ကြည်လင်းလင်းရှင်းရှင်းလင်းလင်းကြားရလားအခုလက်ရှိကိုယ့်ရဲ့အဓိကကတော့ပေါ့နော်စုပြေတို့ကလက်ရှိမှာဘာကိုဂရုစိုက်ရမလဲဆိုလို့ဆိုရင်ကိုယ့်ရဲ့စိတ်ခံစားချက်နဲ့ပတ်သက်တဲ့အခြေအနေတွေကိုပေါ့နော်လက်ရှိမှာ control လုပ်နိုင်ဖို့ကအရန်လိုအပ်တယ်အဲ့တော့ဒီလိုမျိုးအခြေအနေမှာကိုယ့်ရဲ့အလုပ်တွေနားလိုက်ပြီးတော့ဥမာထားလိုက်ပေါ့ပုံမှန်ဆိုလို့ဆိုရင်ကိုက video content တွေလုပ်နေတဲ့သူတယောက်ပုံမှန်ကိုကဈေးတွေရောင်းနေတဲ့သူတယောက်ဒါပေမဲ့အခြေအနေအကြောင်းမျိုးမျိုးနဲ့နားလိုက်ပြီးတဲ့အချိန်မှာပေါ့နော်ပြန်လုပ်ဖို့ခက်နေကြတယ်ဆိုရင်စုပြေကိုခက်နေတယ်လို့တစ်ချက်လောက်ပြောပြပါနော်မင်္ဂလာပါတီချယ်ရှင်နဲ့ဟုတ်ကဲ့ပါမင်္ဂလာပါမမလင်းနှင်းဝေမင်္ဂလာပါရှင်เนาะအဲ့တော့စုပြေကိုယ်တိုင်လည်းဒီပုံမှန်ကတော့စုပြေအလုပ်တွေကိုပုံမှန်လုပ်နေတယ်ပေါ့နော်လုပ်နေတဲ့အချိန်မှာဒီငရင်လှုပ်တဲ့အချိန်မှာဆိုလို့စင်ပေါ့နော်လှုပ်ပြီးသွားတဲ့အချိန်မှာဆိုလို့စင်ဗီဒီယိုလေးတွေတင်လိုက်တာလဲနားလိုက်တယ်လှုပ်လိုက်တာလဲနားလိုက်တယ်ပေါ့နော်ပြီးသွားပြီဆိုလို့စင်ဒီအဖြစ်အပျက်တွေကြည်ပြီးတော့ပေါ့နော်ပျက်စီးသွားတဲ့အရာတွေကိုကြည်ပြီးတော့ကိုကစိတ်မကောင်းနေဖြစ်တယ်နော်အဲ့ဒီမှာဆိုလို့စင်ဘာဖြစ်လဲဆိုတော့အဲ့ဒီစိတ်မကောင်းမှုကနေမှာကိုယ့်ရဲ့အလုပ်လေးတွေလည်းကိုကပုံမှန်လိုမျိုးမလုပ်ဖြစ်တော့ဘူးပေါ့နော်မလုပ်ဖြစ်တော့ဘဲနဲ့နားပစ်သွားတဲ့အခြေအနေလည်းရှိတယ်အဲ့တော့အဓိကကတော့ပေါ့နော်ဆိုပြီးတော့ဘလို့အခြေအနေပဲကြုံကိုလုံနေတဲ့အလုပ်တွေကိုဆက်ပြီးတော့ run ရမှာပဲလုပ်ရမှာပဲเนาะအဲ့တော့အခုဆိုလို့ဆိုရင်ဒါစုပြီးပုံမှန်ကတော့ဗီဒီယိုတွေပြန်ပြီးတော့တင်တယ်ပေါ့နော်အကျဉ်နာသွန်းကချဲတဲ့မင်္ဂလာပါအကျဉ်နာသွန်းရေမင်္ဂလာပါเนาะတတိယနေတယ်လွမ်းနေတယ်မမလင်းနှင်းဝေက share လိုက်ပါပြီဒီချဲတဲ့ဟုတ်ကဲ့ပါရှင်เนาะအဲ့တော့ပုံမှန်ကတော့ဘလို့အခြေအနေပဲကြုံเนาะထားလိုက်ပေါ့เนาะဘလို့အခြေအနေပဲကြုံကိုလုံနေတဲ့အလုပ်တွေကတော့နားလို့ရတယ်ပင်ပန်းလို့လည်းရတယ်စိတ်တက်ကြလို့လည်းရတယ်ဒါပေမဲ့သူတို့ရေရှည်အဲ့ဒီအရာကြီးကိုစိတ်ခံစားချက်ကြီးကိုပေါ့နော်ရေရှည်မတည်သွားမိဖို့အတွက်အရေးကြီးတယ်မင်္ဂလာပါတီချဲတဲ့ဟုတ်ကဲ့ပါမင်္ဂလာပါမမထေမြင့်ရေเนาะအားလုံးပဲမင်္ဂလာပါစုပြေကိုshare ပေးထားကြလား share ပေးတဲ့သူတွေအားလုံးကိုချစ်တယ်เนาะအဲ့တော့ဘလို့အခြေအနေပဲရှိကိုယ့်ရဲ့စိတ်ကဟိုအောက်ဆုံးထိမရောက်သွားဖို့ကအရန်အရေးကြီးတယ်ကိုယ့်ရဲ့စိတ်ကိုပေါ့နော်ကို control လုပ်နိုင်ဖို့ကအရန်အရေးကြီးပါတယ်โอเคเนาะအဲ့တော့ရှေ့ဆက်ကြမယ်ဆိုပြီးနံပါတ်1အချက်ကိုစပြီးတော့ပြောပြပေးမယ်เนาะနံပါတ်1အချက်ကိုစပြီးတော့ပြောပြပေးမယ် ready ဖြစ်တဲ့သူတွေဆိုပြီးကိုတစ်လို့ရေးခဲ့ပေးပါเนาะလက်ရှိအခြေအနေကနေပြီးတော့ကိုဟာအကောင်းဆုံးကိုလိုချင်တဲ့ရလက်တွေကိုဖြစ်ချင်တဲ့အရာတွေဖြစ်လာဖို့အတွက်เนาะပြန်ပြီးတော့စကျင်တယ်လှုပ်ချင်တယ်ဆိုလို့ဆိုရင်ဆွေးကိုတစ်ပေါ့เนาะနားထောင်ဖို့ ready အဆင်သင့်ဖြစ်ပြီဆိုရင်တစ်လို့ရေးခဲ့ပေးပါမ share ရသေးတဲ့သူလေးတွေပါမယ်ဆိုလို့ဆိုရင်လည်းဝိုင်းပြီးတော့ share ပေးကြပါအသေးလေးတွေပေးနေတဲ့အတွက်ကြောင့်လည်းအားလုံးကိုကျေးဇူးတင်တယ်ပေါ့နော် live ကကြတော့ဆွေးကြိုပြီးတော့လည်းမတင်ထားဘဲနဲ့ဒီတိုင်းပြုံးစားကြည့်လာလိုက်တာပါ okay အဲ့တော့ number 1ကို ready ဖြစ်ပြီဆိုလို့ဆိုရင်ဆွေးကိုတစ်လို့ရေးခဲ့ပေးပါနော် number 1ကကြတော့အကောင်းအခြေအနေပဲကောင်းတဲ့အခြေအနေနဲ့ပဲတွေ့ဆိုးတဲ့အခြေအနေပဲနဲ့ပဲကြုံတွေ့လာတဲ့အခြေအနေတိုင်းမှာကိုဟာတတိကတ်နိုင်တဲ့သူဖြစ်ရမယ်တတိလွတ်သွားလို့မရဘူးအဲ့တော့နှင်းထက်ဦးကမင်္ဂလာပါချဲတဲ့နှင်းထက်ဦးရေမင်္ဂလာပါเนาะအားလုံးကိုတတိရနေပါတယ်အားလုံးကိုလွမ်းနေပါတယ်ဘာလို့ဒီစကားပြောတာလဲဆိုလို့စင်ပေါ့เนาะအကောင်းဆိုးဆိုတာကသူတို့လူတိုင်းကြုံတွေ့ရမယ့်အရာလူတိုင်းကြုံရမယ့်အရာပဲအဲ့တော့ကိုယ့်ရဲ့စိတ်ခံစားချက်ကပေါ့နော်အစိုးတွေနဲ့ကြုံနေပျက်စီးသွားတဲ့အရာတွေကိုတွေ့ရတယ်အဆင်မပြေတာတွေကိုတွေ့ရတဲ့အခါမှာသူတို့ရဲ့စိတ်တွေကအရန်ပေါ့နော်ဟိုစိတ်အောက်ဆုံးထိကိုကျသွားတတ်တယ်ဥမာထားလိုက်ပေါ့စိတ်ဆိုးစရာနဲ့ပဲကြုံဒေါသထွက်စရာနဲ့ပဲကြုံအဆင်မပြေတာနဲ့ပဲကြုံတတိလေးကတ်နိုင်ဖို့အရန်ရေးကြည့်တယ်ဒါပေမဲ့အဲ့ဒီအခြေအနေမှာတီချဲကရော
တကယ်တတိကတ်နိုင်လားဆိုရင်ပေါ့နော်ဥမာထားလိုက်ပေါ့အခုလက်ရှိမှာအဲ့ဒီတတိကို100%တော့မကတ်နိုင်ဘူးဒါပေမဲ့တတိရပေါ့နော်ဝင်လိုက်ထွက်လိုက်နဲ့ကိုမှာကတ်လိုက်မကတ်လိုက်နဲ့ဖြစ်တယ်အဲ့တော့အဓိကကတော့ကိုကထားလိုက်ပေါ့ပုံမှန်ကိုကတတိ10%လောက်ကတ်နိုင်တဲ့သူတယောက်ဖြစ်တယ်ဆိုရင်10%ကနေ15%လောက်တိုးပြီးတော့ကတ်နိုင်အောင်ကိုလုပ်ရမယ်အဲ့တော့တတိမကတ်ဘူးထားလိုက်ပေါ့ဟာဒီလိုကြီးတွေဖြစ်နေတယ်မတွေ့ရကြပြီဒီချက်ဟုတ်တယ်ဆိုပြီး live မလွှင့်တာလဲအတော်ကြာသွားပြီပေါ့နော်ဒီငရင်မဖြစ်ခင်2ရက်3ရက်ကမလွှင့်ဖြစ်ဘူးအဲ့ဒီမှာငရင်ဖြစ်သွားတဲ့အချိန်မှာဆိုလို့စင်လဲပေါ့နော်ဆိုပြီး live တွေကိုဗီဒီယိုတွေကိုနားလိုက်တယ်ဘာလို့လဲဆိုတော့ပေါ့နော်ကိုလွှင့်လိုက်တဲ့ live တွေကိုတင်လိုက်တဲ့ဗီဒီယိုတွေအဲ့ဒီဗီဒီယိုတွေကိုလွှင့်လိုက်တဲ့ live တွေကိုတင်လိုက်တဲ့စာတွေကြောင့်ပေါ့နော်ဒီအရေးကြီးသတင်းတွေမဖုံးရအောင်ဆိုပြီးတော့အဲ့ဒီအချိန်မှာ10ရက်လောက်ထိနားလိုက်တယ်နားလိုက်ပြီးတဲ့အချိန်မှာ10ရက်13ရက်လောက်ထိနားလိုက်တယ်ပေါ့နော်ဗီဒီယိုတွေနားလိုက်တယ်နားလိုက်ပြီးတဲ့အချိန်မှာဆိုလို့ရှိရင်ဗီဒီယိုတွေပုံမှန်ပြန် run တယ် live ကတော့ဒီနေ့မှာပထမဦးဆုံးပြန်လာပြီးတော့ထွက်လာတာဖြစ်ပါတယ်အဲ့တော့ရကြမလားနံပါတ်1ပေါ့နော်တတိကတ်နိုင်ဖို့ကအရန်ကိုအရေးကြီးတယ်တတိလွတ်သွားတယ်ဆိုလို့ရှိရင်အဲ့တော့အဲ့ဒီတတိကတ်တာကလည်းပေါ့နော်ကိုယ့်ရဲ့တတိကအချိန်အကြာကြီးကိုယ့်ရဲ့တတိကိုမလွတ်သွားဖို့လိုတယ်ဥမာထားလိုက်ပေါ့ကိုကအချိန်ကြာကြီးတတိလွတ်နေမယ်ဆိုလို့ရှိရင်အခုချိန်ကြီးကိုယ့်ရဲ့အတွေးတွေကိုပုံမှန်မတွေးနိုင်သေးဘူးအခုချိန်ကြီးကိုပုံမှန်တိုင်းကိုယ့်ရဲ့စိတ်အခြေအနေကမဖြစ်သေးဘူးပေါ့နော်ဒီထဲမှာပဲစီးမျောပြီးတော့ကိုယ့်ရဲ့အလုပ်တွေကိုပြန်မစနိုင်သေးပဲဖြစ်လိမ့်မယ်ရကြမလားဒီကြည့်ကိုရမယ်ဆိုစုပြကိုရပါတယ်လို့တစ်ချက်လောက်ပြောခဲ့ပေးပါနော်မတွေ့ရကြပြီဒီချဲတဲ့ဟုတ်ကဲ့မကြီးနော်အားလုံးကိုသတိရနေပါတယ်ရတယ်ဆိုလို့စင်စုပြကို okay လို့ရေးခဲ့ပေးပါနော်မ share ရသေးတဲ့သူတွေပါမယ်ဆိုလို့စင်လည်းစုပြကိုဝိုင်းပြီးတော့ share ပေးကြပါနောက်ထပ်နံပါတ်2အချက်ပေါ့နော်ရပါတယ်ချဲတဲ့နော်အဲ့တော့ဘလို့အခြေအနေပဲကြုံကြုံကောင်းတာလည်းပဲကြုံကြုံဆိုးတာလည်းပဲကြုံကြုံကောင်းတဲ့သူနဲ့ပဲကြုံကြုံမကောင်းတဲ့သူနဲ့ပဲကြုံကြုံကောင်းတဲ့အတွေ့အကြုံတွေပဲရမကောင်းတဲ့အတွေ့အကြုံတွေပဲရတတိကရမှာဒီအရာတိုင်းကအမြဲတမ်းမဖြစ်သွားဘူးအဆိုးပြီးရင်အကောင်းဆိုတာလာမယ်ဒါကိုတတိကရမယ်နော်တတိကရမယ်ပြီးရင်နောက်တစ်ခုကကြတော့နံပါတ်2ဆိုပြီးတော့ဆက်သွားမယ်ပေါ့နော်နံပါတ်2ကိုဆက်ပြီးတော့နားထောင်ခြင်းနဲ့ဆိုလို့ရှိရင်နှစ်လို့ရေးခဲ့ပေးပါနော်နှစ်လို့ရေးခဲ့ပေးပါနံပါတ်2ရပါတယ်ချဲတဲ့ဟုတ်ကဲ့ပါနော်ညီမနှင်းထက်ဦးကဗမာနေတာလေညီမလားအမလားမသိဘူးနော်သူတွေတွေ့တာပဲကြာနေပြီနှစ်တဲ့ဟုတ်ကဲ့ပါနော်လက်ရှိဗမာနေလေโอเคအဲ့တော့နံပါတ်2အချက်ကကြတော့ဗာလဲဆိုလို့စင်ပေါ့နော်ကိုနော် self awareness အားကောင်းတဲ့သူတယောက်ဖြစ်ရမယ်အဲ့ဒါကဗာလဲဆိုလို့စင်ကိုသိရှိနိုင်စွမ်းကိုသိတဲ့စွမ်းရည်အထူးသဖြင့်ပေါ့နော်စုပြီးတို့ကကိုတတိမကတ်ထားဘူးဆိုရင်ကိုရဲ့စိတ်အခြေအနေကဘယ်ကိုရောက်နေတာလဲအဲ့တော့လူတယောက်ကတဲ့တကယ်ကိုမှပေါ့နော်ဒီလက်ရှိအခြေအနေထက်ကိုရဲ့ဝင်ငွေဖြစ်စေကိုရဲ့ဘဝနေထိုင်မှုဖြစ်စေအဖက်မှာတိုးတက်ချင်တယ်ဆိုလို့ဆိုရင်ဒီကိုသိရှိနိုင်စွမ်းပါဝါအဲ့ဒီ power ကအရန်ရေးကြီးတယ်ဥမာပေါ့ကိုယ့်ရဲ့စိတ်ပေါ့အခုလက်ရှိအခြေအနေကိုပြန်ပြီးတော့စဉ်းစားကြည့်ဆိုတော့ကိုယ့်ရဲ့စိတ်အခြေအနေကိုစစ်ဆေးကြည့်အခုလက်ရှိကိုကပျော်နေတာလားပျော်တာတောင်မှဘန်ကောက်မှာပဲချဲတဲ့ဟုတ်ကဲ့ပါနော်အခုလက်ရှိကိုကပျော်နေတာလားအခုလက်ရှိကိုယ့်ထဲမှာစိတ်ထဲမှာတနှုံနဲ့ခံစားနေရတာလားအခုလက်ရှိကိုယ့်ရဲ့စိတ်ထဲမှာပေါ့နော်အားမလို့အားမရတွေဖြစ်နေတာလားအခုလက်ရှိကိုယ့်ရဲ့စိတ်ထဲမှာဝမ်းနည်းနေတာလားအခုလက်ရှိကိုယ့်ရဲ့စိတ်ထဲမှာစိုးရိမ်နေတာလားပူပန်နေတာလားယုံကြည်ချက်တွေပျောက်ဆုံးနေတာလားစိတ်အားတက်ကြွမှုတွေအားနည်းနေတာလားကိုမကျွမ်းကျင်ဘူးလို့ထင်နေတာလားအဲ့ဒါ self awareness ပေါ့နော်ကိုသိရှိနိုင်စွမ်းရည်အရင်ကဆိုရင်စုပြေကအဲ့ဒါသတိမထား
တခါကျရင်လူကတော့ဒီလိုမျိုးနေနေတယ်ကိုယ့်ရဲ့အတွေးတွေကအရန်များနေအတွေးတွေကနော်ကြောက်တဲ့ဘက်ကိုသွားလိုက်မယုံကြည်တဲ့ဘက်ကိုသွားလိုက်စိုးရိမ်တဲ့ဘက်ကိုသွားလိုက်ပူပင်တဲ့ဘက်ကိုသွားလိုက်ပေါ့နော်အဲ့ဒီလိုမျိုးတွေသွားနေဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာတော့ तू ကသွားနေတာပဲဒါပေမဲ့ကိုယ့်ရဲ့စိတ်ကိုကိုနာမည်မပေးတတ်ဘူးကိုယ့်ရဲ့စိတ်ကိုကိုနာမည်မပေးတတ်ဘူးဥမာထားလိုက်ပေါ့အခုလက်ရှိစုပြည့်ရဲ့စိတ်အခြေအနေဆိုလို့ဆိုရင်ပုံမှန်ဒီလိုမျိုးရှိနေတဲ့သူတယောက်ပေါ့နော်စိတ်ကြီးကတန်းနေတယ်အရန်ကြီးပေါ့နော်ဒီလိုအနေထားတော့ဟိုအရင်ရက်ကဆိုရင်ထားလိုက်ငငင်ဖြစ်တဲ့ရက်ကဆိုဒီလိုမျိုးဖြစ်တယ်အဲ့ဒီရနေမှဒီလိုမျိုးဖြစ်ဖို့အတွက်စိတ်ကိုပြန်လှုပ်ရတယ်လွန်ခဲ့တဲ့တပတ်လောက်မှာစိတ်ကဒီလိုမျိုးအခြေအနေပြန်ဖြစ်လာတယ်အဲ့ဒီရနေမှစိတ်ကနည်းနည်းလေးအခုလက်ရှိမှာပြန်တက်လာတယ်ပေါ့နော်ကိုယ့်ရဲ့စိတ်က energy တွေပြန်ပြေးလာတယ်ပို့ပြီးတော့ down ဖြစ်လာတယ်ပြီးနောက်တစ်ခုကကြတော့ကိုအလုတ်လုတ်ဖို့အတွက်ယုံကြည်ချက်တွေပို့ပြီးတော့တိုးနေတယ်ပေါ့နော်အဲ့ဒီစိတ်အခြေအနေကိုရောက်နေတယ်အဲ့တော့ကိုပြန်ပြီးတော့စစ်ဆေးကြည့်အဲ့တော့ညီမနှင်းထက်ဦးကအားမရဘူးဖြစ်နေတယ်ချင်းโอเคကိုအားမရဘူးဖြစ်နေဆိုအားမရတာဘယ်အပိုင်းမှာလဲနက်လေးပေါ့နော်လေးနက်လေးအထဲထိအတွင်းထိပောက်အောင်တွေးကြည့်လိုက်ဥမာကိုအားမရဖြစ်နေတယ်အားမရဖြစ်တဲ့အချက်ကဘာလဲအဲ့ဒါကိုသိအောင်လုပ်ကြည့်ညီမလေးကညီမလားမလားမသိဘူးစုပြညီမလို့ခေါ်နော်အဲ့ဒါကိုလုပ်ကြည့်လိုက်နှင်းထက်ဦးပါပေါ့နော်ဥမာငါအားမရတာဘယ်အပိုင်းမှာလဲကိုယ့်ရဲ့ဝင်ငွေကြောင့်လားကိုယ့်ရဲ့လူမှုဆက်ဆံရေးဥမာပေါ့ကိုကစကားတွေဘာတွေအရန်ကြီးအဖော်ရွေမပြောတတ်ဘူးအတောင်မို့ကိုကတချို့ဆိုလို့ဆိုရင်လေစိတ်ဆိုးစိတ်ကောက်လွယ်တယ်ပေါ့နော်ကိုယ့်ရဲ့စိတ်ကတခုထစ်ခနဲဆိုလို့ဆိုရင်စိတ်ဆိုးစိတ်ကောက်လွယ်တယ်တချို့ဆိုလို့ဆိုရင်လည်းအမျိုးမျိုးပေါ့နော်တဦးနဲ့တဦးကမတူကြဘူးဆိုပြီးလို့လူတိုင်းရဲ့စိတ်ကတော့ perfect မဖြစ်ဘူးအားတာချက်အားနေချက်တွေရှိတယ်စုပြဆိုလို့ဆိုရင်လည်းအဲ့လိုပဲကိုတတိကိုတတိကက်လိုက်တဲ့အချိန်မှာဒီအချိန်မှာငါကြောက်နေတယ်ဒီအချိန်မှာဒီအဖြစ်ပြက်ကိုတွေးလိုက်တဲ့အတွက်ကြောင့်ငါစိတ်ဆိုးသွားတယ်ဒီအချိန်မှာငါဒီအဖြစ်ပြက်ကိုတွေးလိုက်တဲ့အတွက်ကြောင့်ငါရဲ့စိတ်ကမခံကျင်စိတ်ဖြစ်သွားတယ်ဥမာစိတ်ဆိုးတာနဲ့မခံကျင်စိတ်ဖြစ်တယ်ဆိုတော့စိတ်ရဲ့အတိုင်းတာမတူဘူးဒါမှမဟုတ်လို့ဆိုရင်လည်းငါမှမနာလို့စိတ်ရှိနေတယ်ငါမှစိုးရိမ်နေစိတ်ရှိနေတယ်ဒီလိုမျိုးလေးပေါ့အဲ့ဒီဖြစ်နေတဲ့စိတ်ကိုမှကိုအမှတ်ပြန်ပေးကြည့်ပေါ့ဥမာငါရဲ့စိတ်လက်ရှိအနေထားကဒီလိုမျိုးဖြစ်နေတာ9%ဖြစ်နေတယ်10%ဖြစ်နေတယ်ပေါ့နော်ဒီလိုမျိုးလေးကိုပြန်ပြီးတော့အမှတ်ပေးကြည့်ဒါဆိုပြီးဆိုရင်အဲ့ဒီလိုမျိုးပြန်ပြီးတော့လုပ်တယ်ပေါ့နော်လုပ်တယ်ပြီးနောက်တစ်ခုကကြတော့ပေါ့နော်ကိုအားမလို့အားမရဖြစ်တယ်ဆိုတဲ့အခြေအနေမှာဘာတွေပါလဲဆိုလို့ဆိုရင်ကိုဂတိမတီးတာနော်ကိုဂတိမတီးတာကိုလုံးမယ်လို့သတ်မှတ်ထားတဲ့အလုပ်တွေကိုကိုယ်တိုင်မလုပ်နိုင်တာနော်ကိုဖြစ်အောင်လုပ်မယ်လို့တွေးထားတဲ့အရာတွေကိုလုံးမယ်လို့သတ်မှတ်ထားတဲ့အလုပ်တွေကိုကိုမလုပ်ဖြစ်တာနော်ကိုဂတိမတီးတာပေါ့နော်အဲ့ဒီအခြေအနေမှာဆိုလို့ဆိုရင်လည်းစုတို့ကအားမလို့အားမရတာတို့အဲ့လိုမျိုးလေးကိုဖြစ်တတ်တယ်နော်အဲ့တော့ကိုကဘယ်ထဲမှာပါလဲပေါ့နော်အမှတ်လေးတွေပေးကြည့်ပြီးသွားပြီလားမင်္ဂလာပါတီချဲတဲ့ကိုလင်းမအောင်မင်္ဂလာပါနော်ကိုလင်းမအောင်ကစုပြဗီဒီယိုလေးစာလေးတွေပါလေးတွေလည်းတင်တာတွေ့တယ်ပေါ့နော်အဲ့တော့ကိုပြန်ပြီးတော့စစ်ဆေးကြည့်ပါအဓိကကကိုတိလေကိုရဲ့တိုးတက်နိုင်စွမ်းပါဝါကပို့ပြီးတော့မြင့်လာလေတယ်အဲ့တော့တကယ်ကိုမှပေါ့နော်ကိုကလက်ရှိအခြေအနေထက်စီးပွားရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ပညာရေးမှာပဲဖြစ်ဖြစ်ကိုရဲ့ relationship မှာပဲဖြစ်ဖြစ်ဒီထက်ပိုတဲ့ဒီထက်ကောင်းမွန်တဲ့အခြေအနေတစ်ခုကိုရရှိဖို့ဆိုတာကလက်ရှိအခြေအနေကိုသိဖို့အရေးကြီးတယ်စုပြည့်ရဲ့ဆရာပြောတဲ့စကားတစ်ခုဆိုလို့စင်ပေါ့နော်ကိုလက်ရှိရောက်နေတဲ့နေရာကိုလည်းသိရမယ်ဒီလက်ရှိနေရာကနေပြီးတော့ကိုသွားခြင်းတဲ့နေရာကိုလည်းသိရမယ်ပြီးရောက်နေတဲ့နေရာကနေပြီးတော့ထပ်ပြီးတော့ကိုသွားခြင်းတဲ့နေရာကိုရောက်ဖို့အတွက်ဘလို့သွားရမလဲဆိုတဲ့နီလန်းလည်းသိရမယ်အဲ့တော့မှစုပြီးတော့တကယ်ကိုလိုချင်တဲ့ရလက်ကိုရမှာမင်္ဂလာပါကပါကျော်တဲ့မင်္ဂလာပါကိုဆိုင်တင်ဦးမင်္ဂလာပါเนาะအဲ့တော့တယောက်နဲ့တယောက်ဖြစ်ချင်တဲ့ဆန္ဒတွေမတူဘူးရချင်တဲ့ရလက်တွေမတူဘူးရောက်ချင်တဲ့ခရီးတွေလည်းမတူဘူးပေါ့ထ
ထားလိုက်ဥမာနိုင်ငံသားတွေထွက်ချင်တယ်အလဲပတ်တွေသွားချင်တယ်ဆိုတဲ့အိမ်မက်ရင်မှန်းချက်တွေရှိရဆိုရင်တော့တချို့ကသူတို့နိုင်ငံသားသွားချင်တယ်ဆိုတော့သူတို့သွားချင်တဲ့နိုင်ငံသားကကိုရီးယားကိုသွားချင်တာပေါ့ဒါမှမဟုတ်ဆွစ်ဇာလန်ကိုသွားချင်တာပေါ့ဒီလိုမျိုးတဦးနဲ့တဦးကနိုင်ငံသားထွက်ချင်တဲ့ချင်းဆိုတာတူရင်တောင်မှသွားချင်တဲ့နေရာချင်းကမတူညီနိုင်ဘူးပေါ့နော်အဲ့တော့ကိုဘယ်ကိုသွားချင်တာလဲကိုဘာကိုရောက်ချင်တာလဲကိုသိထားတယ်ဆိုရင်ကိုရဲ့စိတ်ခံစားချက်ကိုရဲ့လက်ရှိဖြစ်တည်မှုကိုသိလာလေကိုရဲ့စွမ်းအားကိုရဲ့ပါဝါကပို့ပြီးတော့မြင့်လာလေပဲအဲ့တော့ကိုစစ်ဆေးပြီးသွားပြီလားသူပြေဆိုရင်ဒီကြားထဲမှာပေါ့နော်သူပြေအမှန်တိုင်းပြောရရင်အလုတ်ကလည်းပုံမှန်လုပ်နေကြကိုနားထားလိုက်တယ်နားထားလိုက်ပြီးတဲ့အချိန်မှာစဖို့ပြန်ပြီးတော့ဒီအလုပ်ကိုပြန်စဖို့အတွက်ပေါ့နော်ပြန်လုပ်ဖို့အတွက်တော်တော်ကြီးအချိန်ပြန်ယူရတယ်အချိန်ပြန်ယူတဲ့အခါမှာဆိုလို့ဆိုရင်စောကပြောတဲ့ self awareness ကိုသိအောင်ငါဒီနေ့တော့ဒီလိုလေးငါရဲ့စိတ်ခံစားချက်လေးဖြစ်နေတယ်ဒီနေ့တော့ဒါလေးဖြစ်နေတယ်ဒါကိုပြန်ပြီးတော့သိလာတယ်ပေါ့နော်နောက်ဆုံးမှာတကယ်ကိုတကယ်ဖြစ်ချင်တဲ့အရာပြီးရင်လက်ရှိမှာကိုဖြစ်နေတဲ့အရာကိုနက်ဆိုင်သိသွားတဲ့အခါမှာဆိုလို့ဆိုရင်ကိုရကျင်တဲ့ရလက်ကိုဖြစ်ချင်တဲ့အရာတွေကိုဖြစ်အောင်လုပ်ဖို့အတွက်ကို energy အပြည့်ပြန်ပြီးတော့စလာနိုင်တယ်အဲ့တော့ number 2ကိုရတယ်ဆိုလို့ဆိုရင်စုပြေကိုနှစ်လို့ရေးခဲ့ပေးပါnumber 3ကိုဆက်သွားမယ်မ share ရသေးတဲ့သူလေးတွေစုပြေကိုဝိုင်းပြီးတော့ share ပေးကြပါအောင် share ပေးပြီးကြပြီလား share ပေးပြီးပြီဆိုလို့ဆိုရင်စုပြေကို3333လို့ရေးခဲ့ပေးပါရှင်เนาะရှင်းလိုက်ပါပြီဒီချဲတဲ့ဘန်ကောက်မှာပဲချဲတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะ share ပေးတဲ့သူတွေအားလုံးကိုချစ်တယ်အဲ့တော့ number 3ကိုစုပြီးတော့ဆက်သွားမယ်เนาะ number 3ကိုဆက်သွားမယ်เนาะအဲ့တော့ number 3ကိုဆက်ပြီးတော့သိချင်တဲ့သူလေးတွေဆက်ပြီးတော့သိချင်တယ်ဆက်ပြီးတော့နားထောင်အောင်မယ်ဆိုလို့ဆိုရင်3333လို့ရေးခဲ့ပေးပါမ share ရသေးတဲ့သူလေးလည်းစုပြီးကိုဝိုင်းပြီးတော့ share ပေးကြပါအောင်เนาะโอเคလား333နဲ့ဟုတ်ကဲ့ပါเนาะနံပါတ်3ကကြတော့အခုအခြေအနေမှာလေအခုလက်ရှိအခြေအနေမှာပေါ့เนาะပုံမှန်ထက်အလုပ်ကိုပို့လုပ်နေတဲ့သူတွေပုံမှန်ထက်တောင်မှပို့ပြီးတော့ strong ဖြစ်တဲ့သူတွေအဲ့ဒီသူတွေစုပြီးတွေ့ရတယ်ပေါ့เนาะအဲ့ဒီသူတွေကိုတွေ့ရတယ်ဒါပေမဲ့အဲ့ဒီလူတွေကရိုးတောင်မှမဟုတ်ဘူးပေါ့เนาะသူတို့တွေဆိုလို့ဆိုရင်သူတို့တချို့လူတွေဆိုလို့ဆိုရင်ဒီအခုလိုမျိုးဒီငရင်တွေဖြစ်သွားတဲ့အချိန်မှာသူတို့ရဲ့အိမ်ကြီးပါသွားတယ်အဆောက်အဦတွေပျက်စီးသွားတယ်ပေါ့နော်ပုံမှန်လူတွေတောင်မှစိတ်တွေမကောင်းဖြစ်ပြီးတော့အလုပ်တွေပြန်မလုပ်နိုင်တဲ့အချိန်မှာကိုယ်တိုင်အဲ့ဒီအခြေအနေနဲ့နှစ်ဖူးတွေ့ဒူးတွေ့ကြုံပြီးတော့ဒီလိုမျိုးပျက်စီးသွားတဲ့အရာတွေနဲ့ကြုံရတာတောင်မှပုံမှန်ထက်အလုပ်ပိုလုပ်တာပေါ့နော်အဲ့ဒီလူတွေမှာစုပြတွေ့ရတဲ့အချက်ကပါလဲဆိုသူတို့ကအတွေ့အကြုံကနေသင်ခန်းစာယူတာအတွေ့အကြုံကနေသင်ခန်းစာယူတာဘလို့သင်ခန်းစာယူလဲဆိုတော့တည်မြဲတဲ့အရာဆိုတာမရှိဘူးမနှက်ထန်ဆိုတာမသေးကြဘူးဒီနေ့ကအသေးချာဆုံးဒီအချိန်ကအသေးချာဆုံးဘယ်အချိန်မှာဘာဖြစ်မလဲဆိုတာဆိုပြီးတော့မသိဘူးဒီနေ့ကိုရှိနေတယ်ဒီနေ့ကိုရှင်သန်နေတယ်မတည်မြဲဘူးပေါ့နော်လောကကြီးမှာမတည်မြဲဘူးအဲ့တော့မတည်မြဲခြင်းတွေရှိတဲ့အတွက်ကြောင့်အဲ့ဒါကိုသူတို့ကသင်ခန်းစာယူတယ်ပျက်စီးသွားတဲ့အရာတွေအတွက်ဝမ်းနေလားဆိုဝမ်းနေမယ်စိတ်တက်ကြလားဆိုသူတို့စိတ်တက်ကြတယ်တိုင်းတာတစ်ခုထိ3ရက်5ရက်တစ်ပတ်သူတို့စိတ်တက်ကြလိုက်တယ်ပြီးတော့အဲ့ဒီသူတို့အလုပ်ကိုသူတို့ပုံမှန်ထပ်ပို့ပြီးတော့ run တာတွေ့ရတယ်ပေါ့နော်အထူးသဖြင့်စုပြီးတော့ဒီ online ကိုတိုင်းလည်း online မှာအလုပ်လုပ်နေတဲ့သူတယောက်ဖြစ်တဲ့အခါမှာဆိုလို့ဆိုရင်ဒီလိုမျိုး online မှာအလုပ်လုပ်နေတဲ့သူတွေเนาะဥပမာပုံမှန်ဗီဒီယိုတစ်ပုတ်လောက်ပဲတင်နေဆိုရင်တော့အခုလိုအချိန်ဒီမှာသူကပုံမှန်တဲ့ဗီဒီယို2ပုတ်တင်တာမျိုးအဲ့လိုမျိုးပေါ့နော်ပုံမှန်ထက်အလုပ်တွေကိုပို့ပြီးတော့ run တာကိုတွေ့ရတယ်လုပ်တာကိုတွေ့ရတယ်ပေါ့နော်စုပြေကိုတိုင်းဆိုလို့ဆိုရင်လည်းစုပြေလည်းဒီနေ့ဒီအချိန်ထိဒီနေရာမှာပေါ့ရက်တည်နိုင်သေးတာဒီနေ့ဒီအချိန်ထိဒီနေရာမှာရှိနေတာ
စုပြေရဲ့အဓိကလှုပ်တဲ့အရာဆိုရင်ဘာလဲဆိုစုပြေကအတွေ့အကြုံကသင်ခန်းစာကြီးပါစုပြေအလုပ်တွေလုပ်တယ်စီးပွားရေးတွေလုပ်တယ်အကြောင်းမျိုးမျိုးပေါ့နော်အကြောင်းမျိုးမျိုးတွေနဲ့ကြုံရတယ်လူအမျိုးမျိုးတွေနဲ့ကြုံရတယ်အလုပ်တွေလုပ်တဲ့အခါမှာအရှုံးတွေပေါ်တယ်ကိုမထင်မှတ်ထားတဲ့အခြေအနေတွေကြုံရတယ်အဲ့ဒီမှာဆိုလို့ဆိုရင်မထင်မှတ်ထားတဲ့ပြဿနာတွေကိုဖြေရှင်းရတယ်မထင်မှတ်ထားတဲ့အခက်အခဲတွေကိုရင်ဆိုင်ရတယ်ရင်ဆိုင်ရတဲ့အချိန်မှာဆိုရင်စုပြေကစုပြေဆိုလို့ဆိုရင်ပေါ့နော်တခုကိုတတိကိုသိတဲ့အရာတခုကပါလဲဆိုတော့အမြဲတမ်းဒီပုံမှန်ထက်ဒီလက်ရှိအနေထားထက်တိုးတဆင့်ပေါ့နော်နောက်ထပ် level တခုကိုမြင်တော့မယ်ဆိုရင်စိန်ခေါ်မှုတစ်ခုပေါ့စုပြေကတော့ဆောင်းမိုးဝဲတစ်ခုလို့သတ်မှတ်ထားတယ်အဲ့ဒီဆောင်းမိုးဝဲနဲ့ကြုံတယ်အဲ့ဒါကပါလဲဆိုတော့လက်ရှိကိုရောက်နေတဲ့အခြေအနေထက်ပုံမှန်ထက်ခက်ခဲသွားတာမျိုးပုံမှန်ထက်စိတ်ပင်ပန်းစရာတွေကြုံလာတာမျိုးတွေကြုံတတ်တယ်အဲ့ဒီအရာကိုကကျင်ကျင်နက်နက်နဲ့လက်ခံလိုက်တယ်အဲ့ဒီကြုံလာတဲ့အရာပေါ်မှာအပြစ်တွေလည်းမတင်တော့ဘူးအဲ့ဒီကြုံလာတဲ့အရာပေါ်မှာစိတ်သက်တွေလည်းကြနေတဲ့စိတ်သက်တွေကိုပြန်ကောက်တင်တယ်ကိုလှုပ်ရှားရှိတာကိုရှေ့ဆက်လုပ်လိုက်တယ်လှုပ်လိုက်တဲ့အချိန်မှာဆိုဘာဖြစ်လဲဆိုတော့လက်ရှိပုံမှန်ရနေတဲ့ရလက်အဲ့ဒီရလက်ထပ်ပို့ပြီးတော့နှစ်ဆမြင့်တဲ့ရလက်ကိုအမြဲတမ်းရရှိတယ်အဲ့တော့ဘလို့အခြေအနေမှာပဲကြုံဒါโอเคဒီအတွေ့အကြုံဆိုတာငါငွေနဲ့ပေးပြီးတော့ဝယ်လို့မရအောင်ငါရည်မှန်းထားတဲ့တိုးတက်မှုတွေငါရည်မှန်းထားတဲ့အောင်မြင်မှုတွေငါရည်မှန်းထားတဲ့ဝင်ငွေတွေမရလာဘူးဆိုရင်တော့မှဒီအတွေ့အကြုံကနေငါသင်ယူမယ်ငါဘဝအတွက်ကောင်းကျိုးတွေဘာရှိလဲမကောင်းတာတွေဘာရှိလဲရှေ့ဆက်ရှောင်းမဲ့ခရီးလမ်းမှာဘာတွေကိုလက်တွေ့သုံးသွားရမလဲဘာတွေကိုမသုံးရမလဲဆိုတာပေါ့နော်ဒါကိုကတည်တည်ချာချာသင်ယူတတ်မယ်ဆိုလို့ဆိုရင်လက်ရှိထက်ကိုပို့ပြီးတော့တာမာတဲ့သူတယောက်ဖြစ်မှာပါအဲ့တော့ဒီ live လေးကိုနားထောင်တာကို့အတွက်အကျိုးရှိလားတန်လားအဲ့တော့စုပြေတို့တွေနော်ပုံမှန်အခြေအနေကနေပြီးတော့ပြန်ပြီးတော့စပါပုံမှန်အခြေအနေကနေပြီးတော့အလုပ်တွေကိုတည်တည်ချာချာပြန်ပြီးတော့လုပ်ပါလို့ဒီ live လေးကနေပြီးတော့တိုက်တွန်းလိုက်ပါတယ်အဲ့တော့ဒီ live လေးကအကျိုးရှိရဆိုရင်တော့စုပြေကို share သွားပေးပါအောင်နော်အဲ့တော့စုပြေနဲ့1 by 1 VIP ယူကျင်တဲ့သူတွေရှိရဆိုလို့ဆိုရင်လည်း1လ VIP 3လ VIP ရှိပါတယ်အထူးသဖြင့်ပေါ့နော်စုပြေနဲ့ VIP ယူတင်တဲ့သူတွေကဘယ်လိုလူတွေလဲဆိုလို့ဆိုရင် online social media ကိုအသုံးပြုပြီးတော့ကိုယ့်ရဲ့အသိပညာကိုယ့်ရဲ့ဝင်ငွေတိုးတက်ခြင်းနဲ့ဒီ online social media မှာဘယ်လိုမျိုးရပ်တည်သွားရမလဲဘယ်လိုမျိုးအလုပ်တွေလုပ်ရမလဲဆိုတာကိုအသေးစိတ်လေ့လာခြင်းနဲ့သင်ယူခြင်းနဲ့ဆိုရင်စုပြေနဲ့1 by 1 VIP ယူလို့ရပါတယ်เนาะဒါမှမဟုတ်ဘဲနဲ့ကိုကပေါ့နော်တခါမှသင်တန်းတွေလည်းမတက်ဘူးအခုမှစပြီးတော့လေ့လာခြင်းနဲ့သင်ယူခြင်းနဲ့ဆိုလို့ဆိုရင်တော့လက်ရှိစုပြေသင်ပေးနေတဲ့ OSM 2လတာ camp သင်တန်းမကြခင်မှာ batch 3စတော့မှာပေါ့နော်အဲ့ဒီ batch 3မှာလာပြီးတော့လေ့လာသင်ယူလို့ရပါတယ်အခုလက်ရှိစုပြေက1 by 1နေကောပြီးရင်ဒီ OSM သင်တန်းအတွက်ကောပေါ့နော်အထူး special ဈေးနှုန်းနဲ့လုပ်ပေးထားပါတယ်သိချင်တယ်ဆိုလို့ဆိုရင်တော့ Messenger မှာလာပြီးတော့မေးလို့ရပါတယ်နော်အဲ့တော့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီနေ့အတွက်ကတော့ဒီလောက်ပါပဲအားလုံးပဲဘိုင်ဘိုင်ပါ